မင်္ဂလာပါ။ Okay ကျွန်တော်ဒီနေ့ပြောပြမှာကတော့ကျွန်တော်ကိုအများဆုံးလာမေးထားရပါတော့။ဒီ Beam app ကိုသုံးပြီးတော့ကျွန်တော်တို့ AI ပေါ့နော် AI နဲ့ပုံလေးတွေဖန်တီးတာပြီးရင်ကိုယ်စိတ်ကူးထဲမှာရှိတဲ့ဟာလေးတွေကိုဒီ AI နဲ့ပုံဖန်တီးတာပြီးရင် logo လေးတွေဖန်တီးရပါတော့။အများကြီးလုပ်လို့ရတယ်ပေါ့နော်။အဲ့ဒါလေးတွေကိုဒီအကောင့်ဖွင့်ဒီမှာအဆင်ပြေတဲ့အတွက်ပြောပြပေးပါဆိုလို့တော့မမပြောထားကြတော့ကျွန်တော်ဒီနေ့ဗီဒီယိုလေးလုပ်ပြလိုက်ပါတယ်။ Okay ဒီမှာကကျွန်တော်မမအဆင်မပြေတာကဒီ Microsoft အကောင့်ပေါ့နော်။ Gmail မဟုတ်ဘဲနဲ့သူက Microsoft အကောင့်ဖွင့်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအကောင့်ဖွင့်နေရစပြီးတော့ကျွန်တော်ပြောပြပါမယ်။ Okay ကျွန်တော်တို့အကောင့်ဖွင့်ဖို့ဆိုရင်ကျွန်တော်တို့ Google ကိုသွားလိုက်မယ်ပေါ့နော်။ Google ကိုသွားလိုက်ပြီးတော့ကျွန်တော်တို့ဒီမှာဒီပုံမှာပေါ့နော်ဒီမှာ OUT LOK ပေါ့နော် Outlook အကောင့်ဆိုပြီးတော့ Outlook လို့ပဲရိုက်လိုက်ပါနော်။ Outlook ရိုက်လို့ရှိရင်သူဒီမှာ Microsoft ဆိုပြီးတော့ Microsoft Outlook Personal ပေါ့နော်သူ Auto Create Outlook အကောင့်တစ်ခုဖန်တီးခိုင်းတာပေါ့နော်ကျွန်တော်တို့အဲ့ဒါလေးကိုနှိပ်လိုက်မယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ Microsoft ဆိုတဲ့ဒီ Outlook အကောင့်ဖွင့်ခိုင်းတဲ့ထဲလေးကို link လေးကိုဝင်လိုက်မယ်ပေါ့နော် Okay ပြီးသွားပြီဆိုရင်သူကဒီမှာsign in ကသူအကောင့်လေးဝင်ခိုင်းတာပေါ့နော်ကျွန်တော်တို့ကဒီမှာအကောင့်မရှိသေးဘူးအခုမှဖွင့်မှာဖြစ်တဲ့အတွက်ဒီမှာ create free account ဆိုတာလေးကိုနှိပ်လိုက်မယ် Okay ဒါဆိုရင်ဒီလိုမျိုးလေးပေါ်လာမယ်ပေါ့နော်ကျွန်တော်တို့ကဒီနေရာမှာနာမည်တစ်ခုခုပေးရမှာပေါ့နော်နာမည်ကိုယ့်ရဲ့ဒီကိုပေးချင်တဲ့နာမည်တစ်ခုခုပေးမယ်ပေါ့နော် Okay ကျွန်တော်တို့ဒီနာမည်စင်ပြတဲ့နာမည်တစ်ခုပေးလိုက်မယ် create 2024 Okay ဒီမှာနာမည်တစ်ခုပေးမယ်ပေါ့နော်ပြီးသွားရင်ကျွန်တော်ဒီမှာ Outlook သူကဒီမှာရွေးလို့ရတယ်ပေါ့နော် outlook.com ရဲ့ဒီမှာ homepage ကိုကျွန်တော်တို့ outlook.com ကိုရွေးလိုက်မယ် outlook.com ရတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ရဲ့ဒီ Microsoft အကောင့်ပုံစံလေးကအပေါ်က create 2024အောက်က @outlook.com အဲ့လိုမျိုးလေးရအောင်ပေါ့နော် Okay ပြီးရင်ဆိုရင်ကျွန်တော်တို့ဒီမှာ next ကိုနှိပ်မယ် Okay ဒီမှာကျွန်တော်တို့ password ထားပေးရမယ်နော် password ထားပေးရမယ်အရင်တော့မကတ်ခဲ့ပါဘူးเนาะကျွန်တော်တို့ Gmail အကောင့်ဖွင့်သလိုပဲရမ်းမကတ်ခဲ့ပါဘူးเนาะ Okay ဒီမှာကျွန်တော်တို့ password စင်ပြတစ်ခုကိုထားလိုက်မှာပေါ့နော်ကျွန်တော်တို့ password လေးထားပြီးပါเนาะ password ထားပြီးဆိုရင်ဒီမှာ offer next ကိုထပ်နေမယ် Okay ပြီးရင်ကျွန်တော်တို့ဒီမှာနာမည်ပေးမယ်ပေါ့နော် password လေး save ထားလို့ရတယ် save ထားလိုက်ပါပေါ့နော်နာမည်ပေးမယ်နာမည်ကျွန်တော်တို့ creative လို့ပြလိုက်မယ် Okay ဒီမှာနာမည်ပေးလိုက်ပြီပြီးရင်ဒီအောက်မှာ next ပေါ့နော် next တန်းနေမယ် Okay ကျွန်တော်ဒီမှာမြန်မာဒီမှာလာတွေပါရွေးပေးမယ်ကိုအဆင်ပြေလာပါတော့ကိုမွေးနေအမှန်ထည့်လိုက်ရတယ်အမှားထည့်လိုက်ရ Okay ဒီမှာမွေးနေတက်ကလေးတွေထည့်ပါတော့ပြီးသွားရင်ဒီအောက်ဆုံးမှာ next ကိုထပ်နေမယ် Okay ဒါဆိုကျွန်တော်တို့ account တစ်ခုဖန်တီးလိုက်ပါနော်ဒီနောက်ဆိုရင်ကျွန်တော်တို့ကဒီမှာလူလားဆက်ရောလားသူကစစ်မှာပေါ့နော်အဲ့ဒါလေးကျွန်တော်တို့ဒီမှာလူဖြစ်ကြောင်သက်တည်ပြပေးရမယ် next ကိုနှိပ်လိုက်မယ် Okay ပြီးရင်ကျွန်တော်ဒီသူလက်ပြတဲ့ပုံလေးတိုင်းကားကိုရွှေ့ပြရမှာပေါ့နော်အဲ့တော့လက်ကဒီဘက်ထောင်းဖြစ်တဲ့အတွက်ကျွန်တော်ဒီဘက်မြားလေးကိုထောင်းမယ်ကားလေးကိုဒါဆိုလက်နဲ့တူသွားရပါတော့ပြီးရင်ကျွန်တော်တို့ဒီမှာ submit နှိပ်လိုက်မယ်တော့3ခုလောက်ခိုင်းတယ်ပေါ့နော်အဲ့တော့ဒီလက်ပုံစံလေး cycle ကိုတက်ရွှေ့မယ်ဒါဆိုမှန်ပါပြီနောက်တစ်ခု submit နှစ်ခုရပါပြီနောက်တစ်ခုပေါ့နော်ဒါဆိုရင်မှန်ပါပြီ Okay submit နှိပ်လိုက် Okay ဒါဆို verification complete ဖြစ်သွားပြီပေါ့နော် Okay ခဏလေးစောင့်လိုက်မယ်ခဏလေးစောင့်ပြီးသွားရင်ကျွန်တော်တို့ရဲ့ဒီ Outlook account တစ်ခုရရပါတော့ဒီ account လေးကိုမှတ်ထားရမယ်မှတ်ထားပြီးခုန password ရပါတော့ Okay ဒါလုံးနေလိုက်မယ်မှတ်ထားပြီးတော့ကျွန်တော်တို့ကဒီ AI app ထဲဝင်ရအောင်နော်ဒီ account ကဘယ်နေရာမှာသုံးလို့ရလဲဆိုတော့ကျွန်တော်တို့ Microsoft account တွေမှာဝင်လို့ရတယ်အခု Microsoft ကဘာထုတ်တာလဲဆိုတော့ကျွန်တော်တို့ Excel software တွေလည်းဒီ account နဲ့ဝင်လို့ရတယ်ပေါ့နော် Microsoft ထုတ်တာဖြစ်တဲ့အတွက်သူက Outlook account ထပ်ဖွင့်ရတယ်ပေါ့နော်ပြီးရင်ခုကျွန်တော်တို့သုံးမယ် AI app Beam app ပေါ့နော် account လည်းဒီကောင်နဲ့ပြန်ဝင်မှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်ခုန password လေးမှတ်ထားတယ်ဒီ account နဲ့ပြန်ဝင်လိုက် Play Store သွားမယ် Play Store ကနေပြီးတော့ဒီမှာ Beam app ပေါ့နော် BI engine Beam လို့ရတဲ့ရှင်ဒီမှာဒီ software လေးပေါ့နော်ကျွန်တော်တို့ down ပြီးသားဆိုတော့မ down ပြတော့ဘူးเนาะ message တော့မရှိသေးဘူးဆိုရင် down လိုက်ပါ Okay software down ပြပြီဆိုရင်ကျွန်တော်တို့အဲဒီ Beam app ထဲကိုဝင်မယ်ပေါ့နော် Okay Beam app ထဲကိုဝင်မယ်ဒီမှာကျွန်တော်က continue account နဲ့ဝင်ရမယ်ပေါ့နော် Okay ဒီဟာ continue ကိုထပ်နေလိုက်မယ်
account ဒီမှာ micro အပေါ်က Microsoft account ဆိုတာလေးကိုနှိပ်ပေးလိုက်မယ် sign in okay ပြီးရင်ခုနကဖွင့်ထားတဲ့ကျွန်တော်တို့ account လေး okay ဒါဆိုရင်ကျွန်တော်တို့ရပါပြီ okay ကျွန်တော်တို့ဒါဆိုရင်ကောင်းလေးနဲ့ဝင်ပြီးသွားပြီပေါ့နော်ဒါဆိုကျွန်တော်တို့စပြီးတော့ဖန်တီးလို့ရပါပြီဒီမှာသူကဘာတွေပေါ်လဲဆိုရင်ဒီမှာဒီပုံလေးပေါ့နော်ဒီ app ဆိုတဲ့ထဲကိုသွားလိုက်လို့ရှိရင်ဒီမှာကျွန်တော်တို့သုံးလို့ရတဲ့ဟာတွေပါတယ်ပေါ့နော်အခုကျွန်တော်တို့သုံးရမှာကဒီကောင်လေးဒီမှာ image creator ဆိုတော့ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ထိတ်ဆုံးပို့ထားလို့ရတယ်ပြင်ထောက်ထားပါပေါ့နော်ထိတ်ဆုံးပို့ထားလို့ရတယ်ပြီးရင်ဒီမှာ translate ပါအောင် translator ပါမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ပြီးဆိုရင်ဒီမှာပေါ့နော် create image from word AI ပေါ့နော်အဲ့ဒါလေးနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာဒီပေါ်နားလေးမှာ image creator ဆိုပြီးတော့အဲ့လေးနှိပ်လိုက်ပါနော်အဲ့လေးလည်းဒီလိုမျိုးလေးစာကျွန်တော်တို့စာရေးပြီးတော့ခိုင်းရမယ်အကွက်လေးပေါ်လာပြီပေါ့နော်ဒီဘေးမှာ coin လေးတွေတွေ့လားဒီမှာ coin ပေါ့နော်သူကတစ်နေ့ကို15ခုပေးတယ်ဘယ်လိုကုန်သွားလို့ရှိရင်သူကခဏလေးစောင့်ပေးပါနော် sorry ခဏစောင့်ပါ24 hour စောင့်ရတယ်ဒါလို့မစောင့်ချင်ဘူးဆိုရင်ကျွန်တော်တို့ကသူ့ရဲ့ဒီ app ထဲမှာပါတယ် translate ဖြစ်ဖြစ်တခြားသောဒီသူ့ထဲမှာသတင်းတွေကြည့်ပြီးလို့ရှိရင်သူက coin တွေပြန်ပေးရပါနော်အဲ့လိုမျိုးနဲ့ coin စုလို့ရတယ်အခုကျွန်တော်တို့ဒီမှာပုံလေးတစ်ပုံစမ်းပြီးလုပ်ကြည့်မယ်ပေါ့နော်သူကတော့ဒီအင်္ဂလိပ်စာကိုအရင်ကောင်းဖို့မလို့ပေါ့နော်အရင်မကောင်းပေမဲ့သူကဒီ idea လေးပေါ့နော်ကိုလိုချင်တဲ့ idea လေးတွေကိုအင်္ဂလိပ်စာနည်းနည်းလေးအဆင်ပြေရင်တော့ပိုပြီးကောင်းတာပေါ့နော်အင်္ဂလိပ်စာအရင်အဆင်မပြေဘူးဆိုတော့ဒီကိုလိုချင်တဲ့ပုံစံအတိုင်းရချင်မှရမှာပေါ့နော်ကိုအင်္ဂလိပ်စာကောင်းလေပုံတွေက quality ကောင်းလေပေါ့နော်အခုကျွန်တော်တို့ဒီမှာစာတစ်ခုထပ်ရေးမယ်ပေါ့နော်စာထပ်ရေးမယ်ဆိုတော့ကျွန်တော်ကဒီ logo အတွက်ဆိုတော့ကျွန်တော်တို့logo တစ်ခုစမ်းဆွဲကြည့်မယ်ပေါ့နော်ဆိုတော့ Dragon ပေါ့နော်တရားကြောင့် Dragon Gaming logo ပေါ့နော် Dragon Gaming logo design ပြီးရင်ကျွန်တော်တို့ဒီ background ပေါ့နော် background ကိုကိုကြိုက်တာလေးထည့်လိုက်မယ် background is ကျွန်တော်တို့ထားပါနော်ပြီးရင်ကျွန်တော်တို့ 80k super resolution ပေါ့နော်ဒါတော့ကိုidea ရှိသလိုလေးရေးလို့ရတယ်ပေါ့နော်သူကစမ်းပြီးကြည့်ပါတပုံမျိုးကိုဒီပုံဒီလိုရေးလို့ဒီလိုမျိုးမရဘူးဆိုရင်နောက်တစ်ခါစာအုပ်ပြင်ပြီးရေးကြည့်ပေါ့နော်အဲဆိုရင်မတူတဲ့ပုံလေးဖြတ်ပေးပါတယ်အခုကျွန်တော်စာရေးလို့ပြီးသွားပြီဆိုရင်ဒီမှာ create ပေါ့နော် create ကိုနှိပ်လိုက်မယ်ခဏလေးစောင့်ပေးလိုက်မယ်သူကနမူနာပုံ၄ပုံထုတ်ပေးရပါတော့အဲ့ထဲမှာကိုကြိုက်တာလေးစေထားလို့ရတယ်သူကတစ်ခါ create လုပ်တိုင်း coin တစ်ခုရော့တယ်ပေါ့နော်ဒီ coin လေးက15ချိန်လုပ်ပြီးတော့ရင်တော့ coin မရှိတော့ဘူးဒါပေမဲ့ coin မရှိဘဲလည်းဆက်လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့တော့အချိန်ပိုပြီးစောင့်ရတာပဲရှိရပါတော့ဒါဆိုရင်တော့သူက Dragon ပုံကိုတော့ထွက်ပေးရပါတော့Dragon ပုံတစ်ပုံဆိုလည်းမစိုးဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ပုံကိုပြန်ပြင်ပြီးတော့ကျွန်တော်တို့ pixel လက်မှာပြန်ပြီးတော့စားထည့်လို့ရတယ်ပေါ့နော်ဒါလေးလို့ဆိုလည်းမစိုးဘူးဒါလေးလည်းမစိုးဘူးပေါ့နော်သူက logo မှာဆိုတော့သူကအားနည်းချက်ကစာတွေကိုအင်္ဂလိပ်စာတော်တော်ကြီးကျွမ်းမှလိုချင်တဲ့ပုံရပေါ်တော့မလွယ်ဘူးပေါ့နော်အဲ့တော့ဘာကူရမလဲဆိုတော့ကျွန်တော်တို့ software အကူနဲ့ဒီကပုံချမ်းယူပြီးရင် pixel လက်မှာလာပြင်ပေါ့နော်အဲ့လိုမျိုးလုံးမှပဲရမယ် okay ဒါတော့ကျွန်တော်နမူနာအကြံလေးလုပ်ပြပါနော်ဟုတ်ဒါဆိုရင်ကျွန်တော်တို့ပုံလေးတွေဖန်တီးလို့ရပြီပေါ့နော်ဒီအောက်မှာကျွန်တော်တို့ဖန်တီးထားမယ့်ဟာတွေဒီအောက်မှာပေါ်မယ်ပေါ့နော်အားတွေပြန်ကြည့်လို့လည်းရတယ်ပြန်ဆေးလို့လည်းရတယ်ပေါ့နော်စာတွေပြန်ယူလို့လည်းရတယ် okay နောက်တစ်ခုကကျွန်တော်တို့ဒီဟိုနဲ့ပတ်သက်တဲ့ဟာပေါ့နော်ဒီကျွန်တော်တို့ဒီ gain ကြော်ညာနဲ့ပတ်သက်တာလေးကျွန်တော်တို့ခုလုပ်ပြမယ်အဲ့ဒါကတော့ဒီပေါ့နော်ဒီအခုဘောလုံး gain ပါညာပေါ့အဲ့ဒါတွေတော့ကျွန်တော်ပုံလေးတစ်ပုံစမ်းလုပ်တာရှိတယ် okay ဘောလုံးကင်ထားတယ် beautiful Korean ကပေါ့နော် Korean ဆော်လေးတွေကိုထည့်လိုက်မယ် nice ပြီးရင်ကျွန်တော် background ကိုကျွန်တော်ဘောလုံးဝင်ထားမယ်ပေါ့နော် background is glass stadium glass ဆိုတော့ကျွန်တော်ဝါးတာပေါ့နော် stadium ဆိုတာဘောလုံးဝင်ပေါ့နော် okay ပြီးရင်ဆိုတော့ဒီမှာသူ့ကိုဂျာစီဝတ်ခိုင်းတာပဲပေါ့နော်with football jersey ပေါ့နော် football jersey ပြီးရင်ဟိုလေးဘောလုံးကင်ထားတယ်ပြီးရင်
background steady ရန် plus steady ရန်ပေါ့နော်ပြီးရင်ကျွန်တော်တို့ 80k resolution okay ပြီးသွားရင်ဆိုကျွန်တော်တို့ create ကိုနှိပ်မယ်ပေါ့နော်ဟိုခဏလေးစောင့်လိုက်မယ် okay ဒီလိုမျိုးလေးရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဂိမ်းကြော်ညာမှာဒီပုံလေးသုံးလို့ရတယ်ပေါ့နော်ဒါဆိုမစိုးဘူးပုံလေးဒါကကျွန်တော်ကစာပြည့်စုံရေးတို့ English ကေပို့ပြကျွမ်းမယ်ဆိုရင်ကျွန်တော်တို့လိုချင်လို့ထပ်ပြီးတော့ထည့်လို့ရတယ်ပေါ့နော်အဲနမူနာပုံလေးတွေဒီတခါကြော်ညာမှာထည့်မယ်ဆိုလည်းဒီကောင်လေးကမစိုးဘူးပေါ့နော်ပြီးကျွန်တော်ဒီပုံ down ညင်နေဆိုရင်ဒီညာဘက်မှာဆက်လေး30ရှိရပါတော့ပြီးရင်ဒီမှာ download နှိပ်လိုက်မယ်အဲဆိုရပါပြီโอเคဒါဆိုရင်တော့ကျွန်တော်တို့ဒီ AI နဲ့ပုံလေးဖန်တီးရအားလုံးပဲလောက်တတ်ကြမယ်လို့ထင်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီ AI နဲ့ပုံလောက်တဲ့နည်းလေးကျွန်တော်ပြောပြခဲ့ရပါတော့ဗီဒီယိုလေးအားလုံးအတွက်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် like and share လေးလုပ်ပြီးကူညီပေးလို့ရပါတယ်ဒီတခြားသောဒီဝါသနာလူငယ်ချင်းတွေရှိလို့ရှိရင်လည်း share ပေးလို့ရရပါတော့โอเคကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ